Okay TBH Labs ကနေကြိုဆိုပါတယ်ကျွန်တော်ဒီနေ့မှာ Sony ရဲ့ 1000XM4 ကို review လုပ်ပေးချင်ပါတယ်ဒီ Sony 1000XM4 ကသူ့နာမည်ကိုပြောလိုက်တာနဲ့ wireless headphone တွေကိုစိတ်ဝင်စားနေတဲ့သူတွေကြားထဲမှာမသိတဲ့သူမရှိရလောက်အောင်နာမည်ကြီးတယ်နာမည်လည်းလက်ကားကြီးတာမဟုတ်ဘူး Sony ကိုယ်တိုင်ကအောင်မြင်လုံးလို့တစ်ခုပြီးတစ်ခု version တွေမြင့်လာတာပေါ့နော် Mark 1 Mark 2 Mark 3 Mark 4 လောက်လာတာအခုဆို Mark 4 ရှိပြီ TBH Labs လောက်ခါစား 1000X Mark 1 လေးတောင်မှကိုယ့်ဘက်ကိုဝယ်ပြီး review လုပ်ခဲ့ဘူးသေးတယ်အဲ့တုန်းကလည်းတော်တော်သဘောကျတယ်ဒီဇိုင်းကလည်းအဲ့တဲကနေပြီးအခုဒီတိုင်းပဲအများကြီးမပြောင်းလဲဘူးမကြခင် generation 5လာတော့မယ်နဲ့တူတယ်ဆိုတော့လောလောဆယ်တော့ကျွန်တော်ဈေးချထားတာနဲ့တိုးလို့ဒီ 1000X M4 လေးတစ်လုံးဝယ်ဖြစ်တယ် experience တွေနည်းနည်းပြောရအောင်ကြော်ညာလေးပြီးရင်So build quality ကနေရာတော်တော်များများမှာ plastic တုံထားတယ် plastic ဆိုပေမဲ့ plain plastic မဟုတ်ဘူးအပေါ်ကနေပြီးတော့ rubber coating လေးအုပ်ထားတော့ soft touch ဖြစ်တဲ့ plastic ပေါ့နော်ဒီအတန်လေးကိုကြားရင်ခံစားမိလိမ့်မယ်ဒီ headband နဲ့ ear cups နဲ့မှာတော့ leather လေးတွေနဲ့တုံထားတယ်တော်တော် quality ကောင်းတဲ့ leather လေးတွေ soft touch ဖြစ်တယ်ဒီလို adjust လုပ်ရတာလဲ satisfying click လေးတွေနဲ့အထဲမှာလဲ metal လေးတွေနဲ့တော်တော်လေး solid ဖြစ်တယ်လို့ပြောရမှာဒီနှစ်ချက်ကbuild quality တော်တော်ကောင်းတယ်ပေါ့နော်။သူကနေရာတော်တော်များများမှာ plastic သုံးထားတာဖြစ်တဲ့အတွက် weight ကလည်းပေါ့တယ်254 gram ပဲရှိတယ်။အထူးသဖြင့် AirPods Max နဲ့ရှင်လိုက်ရင်အများကြီးပိုပေါ့တယ်။တက်ထားလို့ရှိရင်တက်ထားမှန်းတော့မှတိတ်ပြီးတော့မသိတာဘူး။ဆိုတော့နားပေါ်မှာကျနေတဲ့ pressure လည်းလုံလောက်လေးပဲ။အရန်ကျက်နေတယ်ဆိုတဲ့ခံစားချက်မျိုးလည်းမရသလိုပြုတ်ကျသွားတော့မယ်ဆိုတဲ့ခံစားချက်မျိုးပေါ့နော်။အဲ့လိုနည်းနည်းလေးလှုပ်လိုက်တာနဲ့ပြုတ်ကျသွားတော့မယ်ဆိုတဲ့ခံစားချက်မျိုးအဲ့ကောင်လည်းမရဘူး။ comfort ပိုင်း build quality ပိုင်းတော်တော်လေးသဘောကျတယ်အားသွင်းမှုကလည်းဒီကောင်မှာ USB Type C ပေါက်နဲ့ဖြစ်သွားသလိုဘယ်ဘက် ear cups ရဲ့အောက်မှာခလုတ်နှစ်ခုပါတယ်တစ်ခုကတော့ power ခလုတ်ပေါ့နော်နောက်တစ်ခုကျတော့ custom button အရင်တုန်းကဒီကောင်ကို noise cancellation button လို့နာမည်တက်တာအခု custom လို့နာမည်ပြောင်းသွားတယ်ဒါပါပဲတကယ်တမ်းကတော့ custom လုပ်လို့ရပါတယ်ဗျာဒီခလုတ်ကိုနှိပ်လိုက်ရင်ဘာဖြစ်မလဲဆိုတာကိုတော့ချိန်လို့ရပါတယ်အဲ့ဒါပဲကွာတယ်ပေါ့နော်ဆိုတော့တခြားသော play pause တို့တရှင်းကြော်တာတို့အတန်တိုးချဲတို့အဲ့ကောင်တွေကကျတော့ right ear cups မှာကျွန်တော်တို့ touch control နဲ့လုပ်ရတယ်ကျွန်တော်တို့နှစ်ချက်နှိပ်လိုက်လို့ရှိရင် play pause အပေါ်တစ်ချက်ဆွဲတင်လိုက်လို့ရှိရင် volume up အောက်ကိုတစ်ချက်ဆွဲချလိုက်လို့ရှိရင် volume down ဒီလိုတစ်ချက်လုပ်လိုက်တယ်ဆိုလို့ရှိရင်အဲ့ဒါ next track ဒီလိုနောက်ကိုပြန်လုပ်လိုက်လို့ရှိရင်အဲ့ဒါ previous track ဒီလိုဆွဲပြီးတော့ဖိထားမယ်ဆိုလို့ရှိရင် fast forward ဆွဲပြီးတော့ဖိထားမယ်ဆိုလို့ရှိရင် reverse ပြန်သွားတာပါเนาะအဲ့လိုမျိုး control ကိုလုံးဝတိတိကျကျလုပ်လို့ရတယ်သူရဲ့ touch control ကလည်း responsive ဖြစ်တယ်responsive ဖြစ်လို့တော့တစ်ခါတလေမှာနည်းနည်းလေးမှားလို့မိတာမျိုးလေးတွေတော့ရှိတယ်ပြီးတော့ဒီနေ့ချက်ကတော်တော်လေး high tech ဖြစ်တယ်လို့ပြောရမယ်ဗျသူ့မှာပါတဲ့ feature တွေကအများကြီးပဲအဲ့ဒီ feature တွေအကုန်လုံးကို Sony Headphone Connect ဆိုတဲ့ app ထဲမှာအကုန်ကြည့်လို့ရတယ်ကိုနှစ်ချက်ရဲ့ battery life တွေဘယ် device နဲ့ချိတ်ထားလဲ noise cancellation အဖွင့်အပိတ်တွေ EQ ချိန်တာတွေအကုန်လုံးကို app ထဲမှာလုပ်တယ် seamless ဖြစ်တဲ့လောက်ဖြစ်တယ်ပြီးတော့နေ့စဉ်ဘဝပေါ့နော်တော်လာလှုပ်ရှားလုပ်နေရင်လည်းအဆင်ပြေစေမဲ့ feature တွေလည်းအများကြီးပါတယ်အဲ့ဒါတွေတစ်ခုချင်းစီပြောရအောင် 1000XM4 မှာအရင် generation တွေထက်အားသာသွားတာက device နှစ်ခုကိုတစ်ပြိုင်တည်းချိန်ထားလို့ရတယ်နှစ်ခုကိုတစ်ခါလေးချိန်ထားပြီးတော့ auto ပြောင်းတယ်ဆိုတာကလည်းတော်တော်လေး seamless ဖြစ်ပါတယ်ဥပမာအဖြစ်ကျွန်တော်က laptop နဲ့သချင်းထားထားတယ်ဖုန်းလာတယ်ဖုန်းကိုကောက်ကန်လိုက်လို့ရှိရင် laptop ကသချင်းကရက်သွားပြီးတော့ဖုန်းက audio ကဒီနှစ်ချက်ထဲကို auto ရောက်လာမယ်ဖုန်းပြောပြီးသွားပြီဖုန်းချလိုက်ပြီဆိုလို့ရှိရင်ဖုန်းက audio ကမလာတော့ဘဲနဲ့ laptop က audio ကလာမယ်အဲ့လိုမျိုးဗျာ laptop နဲ့ဖုန်းနဲ့ကိုနှစ်ချက်တစ်ခုတည်းနဲ့ချိန်လိုက်ဖြုတ်လိုက်မလုပ်ချင်တဲ့သူတွေအတွက်ဒီ feature က very good ပဲပြီးတော့အရင်တုန်းက 1000XM3 ပေါ့နော်အဲ့ဒီကောင်နဲ့ကွာတာဒီဘယ်ဘက် ear cup ထဲကိုကြည့်လိုက်မယ်ဆိုလို့ရှိရင်ဒီမှာခြိုင်လေးပါတယ်အဲ့ဒါသူ့ရဲ့ proximity sensor ပေါ့နော်ဒီနှစ်ချက်ကိုတက်လိုက်တယ်ဆိုလို့ရှိရင်တချင်းဖွင့်တယ်နှစ်ချက်ကိုပြန်ချွတ်လိုက်မယ်ဆိုလို့ရှိရင်တချင်းရက်သွားမယ် AirPods မှာလုပ်တယ်လို့မျိုးပဲပေါ့နော်ပြီးတော့ညာဘက် ear cup ကိုလက်ဖွားနဲ့အုပ်လိုက်မယ်ဆိုရင်ဒီလိုမျိုးပေါ့နော်တက်ထားရင်းနဲ့တချင်းနားထောင်နေတယ်ဒီလိုအုပ်လိုက်ပြီဆိုလို့ရှိရင်ကိုနားထောင်နေတဲ့တချင်းတန်တိုးသွားပြီးတော့ ambient မဟုတ်ပွင့်သွားပြီးတော့တခြားသူနဲ့စကားကောင်းကောင်းပြောလို့ရတယ်ငကြက်တက်ထားပြီးမဲ့လည်းကိုပြောနေတဲ့စကားတန်ကိုလည်းကောင်းကောင်းပြန်ကြားရတယ်ဘာလို့လဲဆိုတော့ဒီက mic တွေကနေပြီးတော့အတန်ကိုယူပေးနေအောင်ပြီးတော့ပြန်ဖယ်လိုက်မယ်ဆိုလို့ရှိရင် active noise cancellation ပြန်ပွင့်သွားမယ်တချင်းတန်ပြန်ကျဲလာမယ်အဲ့ဒါတွေအကုန်လုံးကတော်တော်လေး smooth ဖြစ်နဲ့ transition လေးလုပ်သွားတာအရမ်းမိုက်တယ်ဆိုတော့အဲ့လိုမျိုး feature တွေပါတဲ့အတွက်ဒီငကြက်ကြီးကိုချွတ်လိုက်ပြီးတော့စကားပြောနေကြမလို့တော့ဘူးပေါ့နော်အဲ့လိုမလုပ်ချင်ဘူးဆိုရင်နောက်တစ်မျိုးလည်းရှိတယ်အဲ့ဒါကြတော့ကိုကစကားတစ်ခုပြောလိုက်လို့ရှိရင်ခုနလိုပဲအတန်တိုးသွားပြီးတော့ ambient မဟုတ်ပွင့်သွားတဲ့မဟုတ်လည်းရှိတယ်အုပ်နေကြတော့မလို့ဘူးဗျာကိုစကားပြောလိုက်တာနဲ့ auto အဲ့ဒီမဟုတ်ထဲကိုဝင်သွားမှာစကားပြောတာရက်သွားပြီဆိုလို့ရှိရင်15စက္ကန့်နေရင်ပုံမှန်ပြန်ဖြစ်သွားတယ်
15 second ထက်လည်းပိုကြောင်ထားလို့ရတယ်ဒါပေမဲ့15 second ကတော့အနည်းဆုံးဗျဆိုတော့အဲ့ဒီ feature တွေအကုန်သုံးလိုက်လို့ရှိရင်ဒီနေချက်က active noise cancellation နဲ့ချက်ဆိုပေမဲ့ကိုဘေးပတ်ဝန်းကျင်မှာဘာဖြစ်နေလဲဆိုတာကိုမသိရလောက်အောင်ဖြစ်မနေတော့သူများတွေနဲ့စကားပြောရတာဘာညာလဲအဆင်ပြေသလို active noise cancellation ကိုအချိန်ပြည့်နှီးပါခံစားလို့ရပါတယ်ဘယ်အချိန်မှနေချက်ကိုချွတ်စရာမလိုတော့ဘူးအချိန်ပြည့်တက်ထားရအောင်လဲ battery life ကလည်းခံနေတာသူကနိုင်30လောက်ထိရတယ်ဒါ active noise cancellation online အဲ့ကောင် off ထားရင်35နာရီလောက်ထိရတယ် TWS ထက်တစ်ခုတာတာကဒီကောင်ကအမြဲတမ်းတက်ထားရင်းနဲ့ထောက်လျှောက်နိုင်30ရတာဖြုတ်လိုက် case ထည့်လိုက် case ကနေမှအသွင်းလိုက်အဲ့လိုမျိုးမဟုတ်ဆိုတော့နေချက်ကိုထောက်လျှောက်တက်ထားပြီးတော့လုံးဝမချွတ်ချင်တဲ့သူတွေအတွက်အသုံးဝင်တယ်ပြီးတော့အားကုန်သွားပြီဆိုလို့ရှိရင်လည်း fast charging နဲ့10မိနစ်အသွင်းလို့ရှိရင်သူက9နာရီလောက်ပြန်သုံးလို့ရတယ်ဆိုအားသွင်းရမယ့်နေရာမရှိဘူးဆိုရင်လည်းကိစ္စမရှိဘူး 3.5 mm ပေါက်လေးပါတယ်အဲ့ဒါနဲ့တက်ပြီးသုံးလို့ရတယ်ပြီးတော့ဒီတရှင်းတဲ့ထောင်လေးနဲ့ battery ဘယ်လောက်ရှိလဲသိချင် app ထဲကနေလည်းဝင်ကြည့်လို့ရတယ်လို့ power button ကိုတစ်ချက်နှိပ်လိုက်ရင်လည်း battery ဘယ်လောက်ကျန်သေးလဲဆိုတာကိုသူရွတ်ပြတယ်ဆိုတော့ 1000XM4 က overhead ဆိုပေမဲ့ portable တော်တော်လေးဖြစ်တာဒီနှစ်ချက်ကဒီလိုလေးခောက်သိမ်းလို့ရတယ်ဗျာဒီလိုခောက်လိုက်ပြီဆိုလို့ရှိရင်သူ့ရဲ့ footprint ကဘယ်လောက်မှမကျန်တော့ဆိုတော့သူ့မှာပါတဲ့ headphone case ကလည်းတော်တော်လေး quality ကောင်းတယ်ပြီးတော့ case ထဲမှာ airplane adapter လေးပါတယ်အဲ့ဒါကျွန်တော်တစ်ခါမှတော့မသုံးဘူးသုံးပြတော့မှလည်းမထင်ပါဘူးဒီ kit ဒီခါနေရတော့ပြီးတော့သူက GPS data ကိုသုံးပြီးတော့ကိုသွားတဲ့နေရာတွေပေါ်မှာမူတည်ပြီးတော့ကိုယ့်ရဲ့ behavior ကိုမှတ်ထားပြီးတော့ auto လုပ်ပေးတာမျိုးရှိတယ်ဥပမာအဖြစ်အိမ်ကနေထွက်လာရင် noise isolation ပိတ်တတ်တယ်တထားခေတ်ကားခေတ်ကိုရောက်ပြီဆိုရင်အဲ့ဒါကိုပြန်ဖွင့်တတ်တယ်ကားစီးနေတဲ့တောက်လျှောက်မှာရထားစီးနေတဲ့တောက်လျှောက်မှာ noise cancellation ကိုဖွင့်တတ်တယ်အစရှိသေးတယ်ပေါ့နော်အဲ့ဒီ feature ကအလုပ်ဖြစ်ရင်တော့ကောင်းတယ်ဒါပေမဲ့ကျွန်တော်ပဲရှေးဥဆန်လို့တော့မသိဘူးကိုယ့်ဘာသာကိုလှုပ်လိုက်ရတာကိုပိုချိုက်ဆိုလည်းတစ်ချက်နေလိုက်ရုံပဲဘာပင်မလို့လဲပေါ့နော် seamless ဆိုတော့လေဖြစ်တယ်ပေါ့ wow ပေါ့ wow ပေါ့နော်နောက်ထပ် wow စရာတစ်ခု party trick နောက်တစ်ခုက360 reality audio ဆိုတဲ့ကောင်ဒီကောင်ကနားကိုဓာတ်ပုံရိုက်ပေးရတယ်ကိုယ့်ရဲ့နိုင်တော့ဖြစ်ကိုယ့်ရဲ့နားကဂလိုင်းပေါက်ကဘယ်လိုမျိုးလဲ ear canal ကဘယ်လိုမျိုးလဲဆိုတာကိုဓာတ်ပုံရိုက်ပြီးတော့ကိုယ့်ရဲ့နားနဲ့ live မဲ့ profile ကိုသူကလုပ်ပေးတယ်ပြီးတော့အဲ့တော့ demo လေးပြတယ်ပေါ့နော်ကို demo အတန်လေးဖွင့်ပြတယ်အဲ့ဒါ online ဘယ်လို off time ဘယ်လိုဆိုအတန်တော်မှတယ်သူအပေါ်အောက်အတန်တွေပါအကုန်ကြားရတယ်မလားဘေးဘက်ညာရှေ့နောက်အပေါ်အောက်အဲ့လိုမျိုးသွားတာဗျာဒါပေမဲ့ဒါကသူအဲ့ဒီအတွက်တီးတန်းလုပ်ထားတဲ့ content ဖြစ်နေလို့အဲ့ဒါတော့တီးတန်းလုပ်ထားတဲ့ content မဟုတ်ဘူးအဲ့ဒါတော့ကျူးမလုပ်ထားဘူးဆိုလို့ရှိရင်ဘာမှမထူးတော်တော်များများမှာတော့အလုံးဖြစ်ဘူးလား title မှာဆိုလို့ရှိရင်ရတယ်ပြောတယ်ရှင်းကုန်လို့မှတော့မရဘူးထင်တယ်အတန် sound quality ဘိုင်းမှာလည်းဒီ 1000XM3 တုန်းကထပ်ပိုကောင်းတဲ့ processor သုံးထားတာသူက Bluetooth headphone ညာဆိုတော့ Bluetooth ကနေပြီးတော့ data သွားတာဆိုတော့data transmission rate ကအများကြီးမရအောင်ဆိုတော့ audio file တွေအနေနဲ့ကြတော့ lousy ဖြစ်တဲ့ compress ဖြစ်အောင်လုပ်ထားတဲ့ audio signal ကိုသူက upscale ပြန်လုပ်ပေးတယ်ပြောရရင်ဗျာ display technology တွေမှာဆိုလို့ရှိရင် DLSS တို့ FSR တို့အဲ့လိုလုပ်သူလိုမျိုးပဲအတန် quality တော်တော်ကောင်းသွားတာ MP3 128 kbps per second လောက်ကိုပဲ upscale လုပ်လိုက်ပြီဆိုလို့ရှိရင်အတန်တော်တော်လေးအဆင်ပြေသွားတယ်နားထောင်လို့အဆင်ပြေသွားတယ်ဆိုတော့ aptX မရလို့ aptX HD မရလို့အဲ့ဒါတွေကိုကျွန်တော်တိတ်ပြီးတော့ mind မဖြစ်ဘူးကျွန်တော်နားပဲအဲ့လောက် sensitive မဖြစ်လို့လာတော့မသိဘူးအဲ့တော့ LDAC တော့ရတယ် Sony LDAC ပေါ့နော်အတန် quality ကနည်းနည်းပြောရခက်တယ်ဗျ။ तू က rich ဖြစ်တယ်အတန်ပြည့်တယ်နှစ်တယ်လွင်စရာရှိတဲ့နေရာမှာလွင်လိုက်တယ် base တန်များရမယ့်နေရာအဲ့လိုထုရမယ့်နေရာဆိုလည်းထုလိုက်တယ်ကျွန်တော်အရန်ကြိုက်တဲ့ sound profile မျိုးတော့မဟုတ်ဘူးဒါပေမဲ့တော်တော်များများတော့ကြိုက်လိမ့်မယ် तू က base အသား base ဆိုတော့လေသူ့ရဲ့ base quality ကလည်းတော်တော် tight ဖြစ်တယ်တချို့သချင်းတွေမှာတော့ base တန်ကတခြား frequency တွေကိုဖုံးသွားတာမျိုးရှိတယ်ဥပမာ metal သချင်းတွေနားထောင်နေလို့ရှိရင်သူ့ရဲ့ default EQ နဲ့အဆင်မပြေဘူးကျွန်တော်အတွက်ပေါ့နော် drum ရဲ့ bass kit တွေကအရန်ပြင်းလွန်းတယ်တခြား instrument တွေကိုဖုံးသွားတယ် melody ဖြစ်သွားတယ်ဆိုတဲ့ခံစားချက်မျိုးကိုရတယ်ဒါပေမဲ့ကိစ္စတော့တိတ်မရှိဘူးသူ app ထဲမှာ EQ ကိုချိန်လို့ရတယ် frequency band တစ်ခုချင်းစီအတိုးအလျှော့လဲလုပ်လို့ရသလို preset တွေလည်းပါတယ်ပေါ့နော် preset အနေနဲ့ဆိုလို့ရှိရင်ကျွန်တော်သုံးပြတာနှစ်ခုရှိတယ်တာမန်သချင်းတွေဆိုလို့ရှိရင်တော့ default နဲ့ပဲနားထောင်လိုက်တယ် metal တို့ဘာလို့ဆိုလို့ရှိရင်တော့ bright preset ကိုသုံးပြတယ်အဲ့ကောင်မှာ bass လျှော့သွားပြီးတော့ treble မြင့်သွားတယ်ပေါ့နော်ပွင့်ထွက်သွားတယ်ပေါ့အဲ့လိုမျိုး AirPods Max ကိုလည်းကျွန်တော်သုံးဘူးတယ်ပုံမှန်လေးပြောရရင် AirPods Max ရဲ့အတန်ကိုကျွန်တော်ပိုကြိုက်တယ် AirPods Max ရဲ့အတန်ပို clean ဖြစ်တယ်ပို airy ဖြစ်တယ်ပို bright ဖြစ်တယ်ပို alive ဖြစ်တယ်လို့ခံစားရတယ်ဒါပေမဲ့ Apple ecosystem တွေကကျွန်တော်က AirPods Max ကိုမဝယ်ဘဲနဲ့ဒါကိုဝယ်လိုက်မယ်ဆိုကြတော့သဘောပေါက်လိမ့်မယ်ဈေးနှစ်ဆလောက်ပို့ပေးရလောက်အောင်တော့ပိုကောင်းမနေဘူးကိုလူပေါ့နော်ကောင်းတာတော့ကောင်းတာပဲဒါပေမဲ့အရင်ပုံမကောင်း Active Noise Cancellation ဒီ only top of the class ပဲ Active Noise Cancellation လို့ပြောလိုက်ရင်1080 4လို့ range ပြည့်မြင်တာဒါပေမဲ့ပြဿနာတခြားပြိုင်ဘက်တွေကလည်းကောင်းတယ် AirPods Max တို့ဘာလို့ဆိုလို့ရှိရင် Active Noise Cancellation နဲ့မဟုတ်ဘဲနဲ့ဒီ Transparency Mode တို့ဘာလို့မှဆိုလို့ရှိရင်ဒီကောင်ထက်အများကြီးပုံမိုက်တယ်အများကြီးပို့ပြီးတော့
natural ဖြစ်တယ်ဒီကောင်က transparency mode မှာ AirPods Max လောက်တဘာမှမကြောက်ဘူးဆိုလိုချင်တာဗျာအရင်ကနဲ့မတူတော့ဘူး 1000X M1 လိုမျိုးသူကလွှဲရင်တခြားရွေးစရာမရှိဘူးဆိုတဲ့အနေအထားမျိုးမဟုတ်တော့ဘူး game က change သွားပြီသိရမလားလူတိုင်းကကောင်းနေပြီဆိုတော့ဒါကောင်းတာကတော့ကောင်းတာပေါ့နော်ဒါပေမဲ့ nice cancellation တစ်ခုလည်းလိုချင်လို့ဒီကောင်ဝယ်တာဆိုရင်တော့တခုတော့မှားနေပြီဘယ်လိုပြောရမလဲ active noise cancellation ကောင်းတာကျွန်တော်တို့ take it for granted လုပ်လိုက်ပြီပေါ့နော် mic quality ကတော့အရင်အားရလောက်စရာမဟုတ်ဘူးဒါပေမဲ့အဆင်တော့ပြေပါတယ်ပေါ့ Bluetooth wireless headphone တခြား voice coordination တော့ကောင်းပါတယ်ပေါ့နော်ဒါပေမဲ့အများကြီးတော့မျှော်လင့်လို့မရဘူး Okay ဆိုတော့ခြုံငုံပြီးတော့ပြောရရင်ဒီနှစ်ချက်ကဈေးလေးတော့အနည်းလေးမြောက်တယ်ဆိုပေမဲ့တော်တော်ကောင်းတာဒီဗီဒီယိုကနော်ဘယ်သူမှလည်း sponsor ပေးထားတာမဟုတ်ဘူး sponsor ပေးထားတဲ့ဟာဖုန်းကုမ္ပဏီဒီကောင်နဲ့လည်းဘာမှလည်းမဆိုင်ဘူးဒီကောင်လည်းကျွန်တော်ပတ်စံနဲ့ကျွန်တော်ဝယ်ထားတာမကောင်းဘူးဆိုတဲ့နေရာမှာလည်းမကောင်းဘူးပြောတယ်ဒါပေမဲ့ဇော်တကကြီးကြီးမားမားတက်ရလောက်ဆရာမရှိရလောက်အောင်ကောင်းတာဗျာ premium overhead active noise cancellation နှစ်ချက်တစ်ခုကိုလိုချင်တဲ့သူအနေနဲ့ Apple ecosystem ကပဲဖြစ်ဖြစ် Android ကပဲဖြစ်ဖြစ်အနည်းဆုံးတော့ထည့်စဉ်းစားကြည့်တဲ့ headphone လို့မြင်တယ်အတန် quality noise cancellation portability battery life အကုန်ကောင်းတယ် functionality လားသူရဲ့ tech လားအကုန်ကောင်းတယ်တခုပဲ AirPods Max လောက် flex လို့မကောင်းအောင်သိရမလားအဲ့လောက်ထိ premium looking မဖြစ်ဘူးအဲ့လောက်ထိ cool kit မဖြစ်ဘူးပေါ့နော်ဒီကောင်တက်လိုက်ဒါပေမဲ့လည်းဈေးရနှစ်ဆလောက်ကိုများတာ哦 flex ကိုကောင်းမှာပေါ့ okay ဆိုတော့ခင်ဗျားတို့ရော 1000X M4 သုံးမှုတဲ့သူရှိလားဒါမှမဟုတ် M3 M2 M1 အဲ့ကောင်တွေသုံးမှုတဲ့သူရှိလားခင်ဗျားတို့ရဲ့ experience လေးတွေကိုအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိခုံသွားလို့ရတယ်လို့ကျွန်တော်ပြောလိုက်တဲ့အချက်တွေနဲ့ခင်ဗျားတို့သဘောမတူတာတွေရှိလို့ရှိရင်လည်းအောက်မှာပဲတစ်ခါလေးဝင်ညင်းသွားလို့ရပါတယ်နောက်နေ့မှတွေ့တာပေါ့